မင်္ဂလာပါခင်ဗျာ Pre-stress concrete ဆိုတာဟာဆောက်လုပ်ရေးနည်းပညာတစ်ရပ်ဖြစ်ပြီး concrete ရဲ့မူလအားနည်းချက်ဖြစ်တဲ့ tension ကိုတိုက်ဖြတ်ဖို့အတွက် compression ကိုကြိုတင်ပြီးထည့်သွင်းပေးထားတဲ့ concrete အမျိုးအစားပဲဖြစ်ပါတယ် Pre-stress ပိုင်းဆိုတာကတော့ဆောက်လုပ်ရေးလုပ်ငန်းခွင်သုံး foundation ပိုင်းအမျိုးအစားဖြစ်ပြီးသူ့ရဲ့ထူးခြားချက်ကတော့ pre-tensioning နည်းပညာကိုအသုံးပြုထားတာပဲဖြစ်ပါတယ်ဒီပိုင်းတွေကိုမြေကြီးထဲကိုပိုင်ဆက်နဲ့ရိုက်သွင်းပြီးအဆောက်အုံရဲ့ဝင်အားတွေကိုခိုင်မာတဲ့မြေလွှာအထိတည်ဆောင်ဖို့အတွက်အသုံးပြုတာပဲဖြစ်ပါတယ်။ Pre-stress ပိုင်းတွေကို pre-tensioning နည်းလမ်းဖြင့်စက်ရုံတွေမှာထုတ်လုပ်ရပါတယ်။ Pre-stress ပိုင်းထုတ်လုပ်ရန်အတွက်လိုအပ်သောအဓိကအဆင့်များရှိပါတယ်။ပထမအဆင့်အနေနဲ့ကြိုးများတက်ဆင်ခြင်းတန်တိုင်း strength မြင့်မားတဲ့ PC wire တွေကိုမိုးခွက် casting back တစ်လျှောက်နေရာချထားပြီးအစွန်းနှစ်ဖက် anchorage တွေမှာခိုင်မာသောကြောတွေနဲ့ကြိုးတွေကိုလောလုပ်လိုက်ပါတယ်။အဲအဆင့်မှာပဲ spiral starter တွေကိုတစ်ခါတည်းထည့်သွင်းခဲ့ရမှာဖြစ်ပါတယ်။ထို့နောက် hydraulic jet ကိုအသုံးပြုပြီး PC wire အားလုံးကိုသတ်မှတ်ထားတဲ့ design pressure အတိုင်း tension ဖို့ပေးရမှာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ spiral starter တွေကို PC wire နဲ့သတ်မှတ်ထားတဲ့ spacing အတိုင်းလိုက်ချီရပါတယ်။ပြီးရင်တော့သတ်မှတ်ထားတဲ့ခိုင်ခန့်မှုရှိတဲ့ concrete ကိုလောင်းလို့ရပါပြီ။ထို့နောက် concrete သည်သတ်မှတ်ထားသော design strength ရဲ့ 85% သို့ရောက်ရှိကြောင်း composite တက်များဖြင့်စစ်ဆေးအတည်ပြုရပါတယ်။ပုံမှန်အားဖြင့်24နာရီမှ82နာရီအတွင်းရရှိကြပါတယ်။ concrete သည်သတ်မှတ်ခိုင်ခန့်မှုရောက်ရှိကြောင်းစစ်ဆေးအောင်မြင်သောအခါမိုးအစွန်းများရှိ anchorage နေရာမှကြိုးများကိုတဖြည်းချင်းဖြတ်တောက်လွှတ်ချလိုက်ပါတယ်။ဤစစ်များပြီးစီးပါကအသုံးပြုရန်အသင့်ဖြစ်နေသော pre-stress ပိုင်းများကိုသတ်မှတ်ထားသောအလျားအတိုင်းဆောက်လုပ်ရေးလုပ်ငန်းခွင်သို့ပို့ဆောင်နိုင်ပြီးဖြစ်ပါတယ်။အနည်းချို့အဖြစ် pre-stress ပိုင်းဆိုတာ pre-stress နည်းပညာကိုအသုံးပြုထားတဲ့အလွန်ခိုင်မာသော foundation ပိုင်းအမျိုးအစားပဲဖြစ်ပါတယ်ခင်ဗျာ။